알아 내 가네. 담아는 내가 꾸리죠. 알아지 뭐. 알아지 너 저도 앞에서 넘버 1 미바 넘버 2 제너로 알리비리 되나베 제야. 넘버 3 페이 이렇게 에리 페이가 나 누설로 도마 알라도 도마. 제네고 도마. 티아만니 마 제너로 피는 거 도마. 인샬라우 달라. 제너도 켄요 도에. 저 옆에 비어라 갈바드르 다더라 갈바라 만들라 그래 여자야 소드가 나를 혼자이 기아맨이야 너가 따오래 그래 저거로 애기 다음에 또 가니라 저거로 바둑고 마트에 마마네 저거야 떼야 바래미 저거 다 통해 줘래 미리버고 마트에 마자네 카이로나 타오다마시네 키마루 아피지메 토리가드마디 안탄탄네 버고 키마 마타나 마테네 바로마 알라누바리 야오우지 자 저거로 리네 티고지 알아 보니까 저는 로타운 야고 인샬라우 달라 알라 라흐마트네 비 티키니에 너가 알라 치도 냐야 아시게 살레토 아미마데 두아 티네 니고 두아 로마 알레니 발라고 야드리나 호자비레 알라 트리바 마마디 소아 두에 티스 디세죠 로달로 와레 이나 아시네 야 저는 로예 아메사비데 ဟုတ်ကဲ့ဒါမမဆင်မှာတရားအမှစကားနဲ့ကစီတာပြည့်အခန့်ဘောမှာဖြစ်တဲ့အတွက်ဟုတ်ကဲ့မဆင်မှာအမှစကားနဲ့ကစီတာအခန့်ပြပါရင်ဒီစားတော့ပြပါပါဘုရှင်လိုက်တော်မူပါ၏ဆလတုလာဒီမှာကြောင်းပါလေ။ဒီဟာဒီကလုံးမလေးရှိခဲ့တယ်။
လူတွေကဘာပြောလဲပိုးယုံကြတယ်ဟုတ်လားကျွန်တော်တို့ကအခမ်းအနားလုပ်လိုက်တယ်ဟောတတိထည့်လိုက်ရစားလိုက်တယ်ဟောဒါဒီလိုမဟုတ်ပါဘူးအတိကကနာသီဘယုစုပြောတဲ့လူကလက်ကိကအတိကပဲဟုတ်လားအခုနာသီဘယုစုပြောတဲ့လူကျွန်တော်တို့ကပြီးသွားမလဲသီဘယုပွားမယ်သီဘကအရှင်ဟောတတိကကျုပ်အဘိဓမ္မာကျေလာမီတို့ကျွန်တော်တို့ရောက်တယ်။ဣရိယနဲ့သိသမောင်များသမောင်များသိပြီးရောက်တယ်အလားတူရောက်တယ်။အိမ်မှာထိုင်နေရောက်မှာမရောက်ဘူး။လမ်းဆောင်မှာပဲရောက်။ဟုတ်။တွားကြည့်နေနေရောက်ဘူးရောက်မှာပဲ။အခုကကျွန်တော်တို့မှာနည်းနည်းလေးအာနန္ဒကျရှိတာ။ကျွန်တော်တို့ကဒီဘက်ကကြီးရငညာတော့မှာတာ။တောက်ကြညာသည်ဟုတ်လား။ဇကိရှိတယ်။တနည်းလာညာဇကိရှိတယ်။လာပြီကြာကျွန်တော်တို့ဘာအတွက်ဒီလိုအိမ်မလေးတွေတော့ကျွန်တော်တို့ကြည့်ကြည့်တော့ဟောလည်းနေနောင်ကြီးမှာပေါ့ကျွန်တော်တို့ပြမာရရပါပြပြရချင်းကျွန်တော်တို့ရတာတခါတလေကြာတော့လေတရားပုံရဖို့ရှိတယ်ကျွန်တော်တို့ကစိတ်မကောင်းကျွန်တော်တို့ကဒါလို့စလာရင်ပလုံးရှိကြတော့ကျွန်တော်တို့တခါပိတ်တာတယ်ဒီလိုသားဒါလို့ကျွန်တော်လောက်ခိုင်းကြအော်ဝေခိုင်းတာဟုတ်လားဘာတွက်လဲဇေကြီးလုံးဖို့ပဲကျွန်တော်တို့ဒီပေါ်ဟိုတော့အားလုံးဟုတ်လားလောက်ချောက်ပဲအေးကကြာတော့ကျွန်တော်တို့ဟုတ်လားဘယ်လိုပဲဖြစ်ဖြစ်ပေါ့ဟိုနောက်ပိုင်းနောက်ပိုင်းဟုတ်လားကျွန်တော်တို့တညာမနိုင်လေတညာလာပြီပါဟိုဒီပမလာနိုင်လေနောက်ပါလာပြီရပါဟုတ်လားအားလုံးကဟုတ်လားကျွန်တော်တို့ဘာအိမ်ကြီးတော့အိမ်မှာပဲထိုင်နေတော့ဟုတ်အမတင်းတို့ဘူဝါလေးဟုတ်လားခေတာကိုကျွန်တော်တို့နည်းနည်းလေးဟုတ်စေသာတော့လာပြကြတော့ကျွန်တော်တိုက်တူပါတယ်ကျွန်တော်ပြောလို့ပါတယ်အဲဘာလို့တော့ဦးသားကြီးဘာသာကြီးပြောလေကျွန်တော်တို့ကဟုတ်လားစက်ကြီးပတ်တယ်ဆေးရပတ်တယ်စက်ကြီးပတ်တယ်နောက်ဒီကားမှာကျွန်တော်တို့နှစ်ပတ်လေးလောက်ပါလောက်ကြပါတယ်အဲကျွန်တော်ကအပတ်ပတ်ထင်နေကြလဲဆိုရင်ကျွန်တော်တို့ဉာဏ်အခဏတစ်ခုပဲလို့ထင်တော့ပါဘူး။ဒါဥစ္စာကတော့သူတို့ပြုပါပဲ။အခုခရီးပါကျွန်တော်တို့ဘာတပါကြီးပါလဲ။ဟုတ်လား။အခုကနေကျေလာနေပါလဲ။ခရီးပါအဒုသာပါလဲ။ခရီးပါရောင်းတော်ပါလဲ။ခရီးပါမူကြီးပါလဲ။အဲ့ဒီဒီဘောလေးဟောလားဟာပြီဘောလာတို့ကျွန်တော်တို့ခရီးပါဟောလားဘုပ္ပခေတို့ဟောလားခရီးပါကျွန်တော်အားလုံးပါပါတယ်စိတ်မှာလည်းကျွန်တော်တို့ဘာလို့တောင်းတယ်ဘာလို့ဒီတယောက်ပဲဟောလားစိတ်မှာတင်ကြတာမဟုတ်ပါဘူးဘုရားဒီဘာယေရှုနဲ့ပြောရတယ်ဟောလားကျွန်တော်တို့ဦးတည်လာတော့ခရီးပါကျွန်တော်ဆုံးပါပဲတို့တော့အားလုံးပါတယ်အားလုံးရဲ့ကျွန်တော်တို့ရဲ့ဤသူချင်းပါတို့တော့အမနာကျေးဇူးရှင်တော်ဟုတ်ကဲ့ကျွန်တော်တို့ခရီးပါကျွန်တော်ကြားမယ်ဆိုကျွန်တော်ခရီးပါလို့ဆိုမှာကြားတယ်။အမလို့ကျွန်တော်ခရီးပါတို့တော့အားလုံးကိုကျွန်တော်တို့လုပ်ပါတယ်အားလုံးကိုတဘောတာတတိနဲ့ခုနကခရီးစုပြောတယ်လို့တတိကကအားလုံးကတတိကတခုတည်းပဲဒီလုပ်ငန်းရှင်ပဲကိုကဘယ်လိုလဲကိုကလုပ်တယ်။အမတရားနဲ့တရားဟုတ်လားကျွန်တော်တို့ကတတိကဖြစ်တော့အရှင်မြင့်တရားတင့်လို့ကျွန်တော်တို့ဟုတ်လားစိတ်ကပါโอ้มะกาวน่ะนี่ถ่ายเนาะโอ้มะกาวบ่อ๋ออีด่าเลยมันลุกติ้มหมู่เนาะหละบาเว้ยทีเนี้ยหละก็ไอ้ที่ชื่อเสียงเนี่ยหละอาลุญีญุเนี่ยติติขาอาลุกามีญุบอพี่เนาะหละอะไรเราหมันเนี่ยหละอาลุกาจะรู้ว่าเปียงเลยอาลุอ้อมมาบ่เออจะเนาะเออเราเนี่ยที่สิบาลีนี่ก็จะเสียใจเยอะสุดเลยครับอัสสลามุอะลัยกุมเอซีอาร์อ้อมมาครับอ๋อตัวเราเป็นแบบนี้ အဟောဆိုရင်တော့အကျင့်သဘောမျိုးနဲ့လာတော့လာပေါ့
Assalamu alaikum wa rahmatullahi wa barakatuh. Allahumma sakkik ya tatabi banda jiwal piranya pi ore parisani meri gausia ore parisani meri gausia Thank you.
Pari Pari Sani O Beri Gawasya. Assalamualaikum warahmatullahi wabarakatuh. Hari Pari ini Bumeda Pak Kesia Kisunya Beko Pak Mari Rao Bangla Assalamu alaikum warahmatullahi wabarakatuh. We love Muhammad, oh yes we do. He is our prophet, to him we're true. Bless our Rasulullah, it's you. Muhammad, we love you. We love Muhammad, sent from Allah. Was born in Mecca, to Amina. He was the son of Abdullah. Muhammad, from Allah. We love Muhammad, oh yes we do. He is our prophet, to him we're true. Bless our Rasulullah, it's you. Muhammad, we love you. We love Muhammad, Qur'an Amin. He was the greatest man you've ever seen. He taught us how to pray and be clean. Muhammad, Al-Amin. We love Muhammad, oh yes we do. We are the prophet, to him we're true. Bless our Rasulullah, it's you. Muhammad, we love you. Muhammad, we love you. To him we're true. Muhammad, we love you. Assalamu alaikum warahmatullahi wabarakatuh. As-salamu ala nabi was-salamu ala rasul wa anbiya'il mursalin kulluhu mutarramun wa yatanji amanati peace be upon the messenger and the prophets who were sent. All of them were honored. And teachers knew what Kami lama kesidangan di sini.
السلام عليكم ورحمة الله وبركاته. جی رات ہے بس سب نے آنے دماغ بھی نہیں سنیا مجھے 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 بولا ہوا لاؤں سنیا پہ گوما جنا میرو شیئر کے دنی کی دے حضرت مولانا عبی سید محمد نور عزیز علیقال بھی دنی ہے برکت جی اللہ سنیا پہ گوما نہیں جا تایا مجھے گا چرا ہوا دی اللہ فرما دعا کی بات السلام والسلام علیک یا رسول اللہ السلام والسلام علیک یا حبیب اللہ السلام والسلام علیک یا رحمت العالمین یا محمد اللهم صل وسلم وبارک وسلم علی دیدا دے تاں نہیں نام یاد میں دیکھو جناں لو جیبا پی لو یارے جناں میرے لو کھاؤ تو پیے شیخ حضرت مولانا سید محمد نور علی حال قادر حسین دیکھی نہیں ہے تمہارے میں نیپالے سیزن ہوا جناں لو บุรีดาเมียอัลลอฮ์ตะมานดอตะเจนเราเปิดตะเคียนเมียตะสิตาบันอะไคยาเดดูเมียปอมาละกาวตะเคียนเมียผู้ตะกี้อ่ะอ้อมมิตะกี้อ่ะอ้อมมิดิตรุเยงานโยแจเมียผู้เจนเราอะเมสวาลียาเมียมา တို့ရဲ့လမ်းညွှန်ချက်တိုင်းသူတွေလည်းလိုက်လာကျင့်သုံးဖို့ဟာအဓိကကြတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့စစ်ပြခေါင်းဆောင်စိတ်တခင်များကကျွန်တော်တို့အတွက်အမယ်ဘဝနာများဇဂိဘဝနာများအားလုံးကျင့်သုံးဖို့ဆိုတာသူတို့ကျွန်တော်တို့ဘုံမှာသူကလမ်းညွှန်ချက်ညီလာများတတိကများထပ်ပြီးလာဖြစ်တဲ့ဖြစ်ပါတယ်။ဒီတဲ့ပြင် လကောက်တခင်များကသူတို့အတွက်သူတို့နေရာရဲ့ကိုသားသူတို့ရဲ့ကိုသားများဖြစ်တဲ့ခလီပါများကိုလည်းသူတို့တောင်းပေးအပ်ထားပါတယ်။အဲ့ဒီတော့ကြောင့်ကျွန်တော်တို့မူရီဒန်အားလုံးကမူရီဒန်များကကျွန်တော်တို့ဆရာသခင်ကျွန်တော်တို့ပေတခင်ရဲ့ခလီပါများရဲ့လမ်းညွှန်ချက်နဲ့ကျွန်တော်တို့ရဲ့စစ်စခန်းတက်မဲ့အာမယ်ဆွာလီယာများပါ အာမယ်ဆွာလီယာများကိုသူတို့ရဲ့အပေါ်မှာကျွန်တော်တို့နေ့လာပြည့်စုံပြီးတော့မင်းများပြီးတော့ကျွန်တော်တို့ရဲ့အာမယ်စခန်းတွေကိုကျွန်တော်တို့သိုးယူသိုးရေးသွားမှာဖြစ်ပါတယ်။အခုကျွန်တော်တို့ရဲ့အညီသားကကျွန်တော်တို့အားနေကြကဒုက္ခတက္ကစီကဖြစ်တယ်။အခုတလတခါတို့ဒါမှမဟုတ်နလတခါတို့အခါနာစီရင်ဖြစ်တယ်။အဲ့ဒီချိန်တိုင်းအခါနာစီရင်တိုင်းကျွန်တော်တို့လူများတယ်။ဒါမှမတက်ခါစီရင်ကျွန်တော်တို့ စကေးစီရင်ဖြစ်တဲ့ဒါလို့ဆိုတာမှာကျွန်တော်တို့လူမရှိဘူး။အခုနကျွန်တော်တို့ဒီအညီဘို့ဟိုမှာဟိုအောက်တာပြောလို့ပဲကျွန်တော်တို့လူကြောင်းရောက်ဝယ်ရှိတယ်။ကျွန်တော်တို့ဒီမှာလဲဆိုလို့ပဲကျွန်တော်ဒီကစေရင်ရှိတယ်ဘာလို့မှမရောက်လာကြဘူး။ဟိုတချို့ပဲဆေရလာရောက်တယ်ငားရောက်ငားရောက်ရတယ်ဟုတ်လား။အဲ့လိုအနေထားတွေကျွန်တော်တို့ကဆရာသခင်နဲ့ကျွန်တော်တို့ပေတခင်နဲ့ကျွန်တော်တို့နှက်ွက်မှာရောက်
အမဲဆွာလျာများကိုကျွန်တော်တို့ရဲ့ပြည့်စင်များကိုကျွန်တော်တို့ဟိုအာမနာကြအဆက်ကောက်မရှိကြကျွန်တော်တို့တင်ပြတော့အမဲဆွာလျာများကိုကျွန်တော်တို့ကိုယ်တို့ရေးကျွန်တော်တို့လုပ်သွားရအောင်ကျွန်တော်တို့ဒီမှာရှိတယ်ကျွန်တော်တို့အုံမူလာများဆိုရင်တို့အာရင်များရှိတယ်အမော်လီဟာဆာတို့အမမော်လီစဖာတို့သူတို့ရစစ်မှန်နေပြီးတော့ဒီဒီပါများရဲ့အောက်မှာနေပြီးတော့သူတို့ကဟိုတိုးပြီးတော့ခြင်္သန်းတိုးပြီးတော့ကျွန်တော်နေလဲလောက်သွားစီခြင်းအဲ့ဒီကြောင့်ဟိုကျွန်တော်တို့လည်းဒီခလီပါများနဲ့ဟိုရှိတဲ့ခလီပါများနဲ့ဥပပေါင်းတော့ကျွန်တော်တို့ရဲ့ဆရာတင်ပြများဟိုချမှတ်လာတဲ့လမ်းညွှန်ချက်တွေကိုကျွန်တော်တို့အနိကဥပပေါင်းတော့ဆောင်ရွက်သွားပြီးတော့ဘုံမူရီတာများတဲ့ဟိုအဲ့ဒီလိုကျင့်သုံးလိုက်လာကြပြန်လို့ကျွန်တော်မျှော်လင့်ပါရဲ့အနောက်ဆင်းရဲဘက်တော်မှလည်းအဲ့ဒီလိုလိုက်နိုင်တဲ့ဆောင်ရွက်များကျွန်တော်တို့အားလုံးပေါ်မှာချီးမြှင့်ကြတော့မှာကြောက်ကြိုင်းနေလို့ဒီမှာဆလာဝါလေးဒီမှာတော့ဆက်နေကြပါဦး။ဆက်ရတာဒီနေရာမြို့ကြီးအားလုံးရဲ့ပုံသားခါလေးဒီကမှာအားကြားကြောက်ကြိုင်းဖြစ်သွားပါလားဒီနောက်ခဒိကမလာခဲ့လို့ရှိရင်ခါဒီမရှိတာဒီမပြောကြပေးပါအဲ့ဒါကတော့မလာဘူးဆက်ပြောင်းပြန်ပြန်ကြည့်လိုက်
တဲ့ဘုရားတော်များအားချမ်းရတဲ့